မိုက်ဆုံခါဒီနေ့ကျမတို့တင်ခန်းစာအသစ်လေးဖြစ်တဲ့မဲကမ်ငေါရဲ့အပိုင်းတစ်လေးသွားမှာဖြစ်ပါတယ်ခါဒီလိုမျိုးငှတက်ပုံစံလေးကိုကျမတို့ဆိုင်လို့ခေါ်ပါမယ်ခါဆိုင်နဲ့အားနဲ့ပေါင်းလိုက်မယ်ဆိုရင်ဆိုင်ဆိုင်လို့အတန်ထွက်ပါမယ်ခါဒါဆိုရင်ပထမအကြောင်းလေးပေါင်းကြည့်ရအောင်ဆိုင်ရက်ဆိုင်ရက်จำဆိုင်จำนาဆိုင်จำไดဆိုင်ရက်ขึ้นဒုတိယကြောင်းလေးပေါင်းကြည့်ရအောင်ဆိုင်ဆိုင်ရက်ဆိုင်ရက်จำဆိုင်จำนาဆိုင်จำไดဆိုင်ရက်ขึ้นတတိယကြောင်းလေးပေါင်းကြည့်ရအောင်ဆိုင်ခဆိုင်ရက်ဆိုင်ရက်จำဆိုင်จำนาဆိုင်จำไดဆိုင်ရက်ขึ้นအောက်ဆုံးတစ်ကြောင်းလေးဆိုကြည့်ရအောင်ဆိုင်မမဲဆိုင်ရက်ဆိုင်ရက်จำဆိုင်ဝจำนาဆိုင်จำไดဆိုင်ရက်ขึ้นမဲအစကနေပြန်ဆိုကြည့်ရအောင်ပထမတစ်ကြောင်းကဆိုင်ဆိုင်ရက်ဆိုင်ရက်จำဆိုင်จำนาဆိုင်จำไดဆိုင်ရက်ขึ้นဒုတိယကြောင်းလေးအတူတူဆိုကြည့်ရအောင်ဆိုင်ဆိုင်ရက်ဆိုင်ရက်จำဆိုင်จำนาဆိုင်จำไดဆိုင်ရက်ขึ้นတတိယကြောင်းလေးအတူတူဆိုကြည့်ရအောင်ဆိုင်ဆိုင်ရက်ဆိုင်ရက်จำဆိုင်จำนาဆိုင်จำไดဆိုင်ရက်ขึ้นအောက်ဆုံးအကြောင်းလေးအတူတူဆိုကြည့်ရအောင်ဆိုင်မမဲဆိုင်ရက်ဆိုင်ရက်จำဆိုင်ဝจำนาဆိုင်จำไดဆိုင်ရက်ขึ้นမဲဝကြအတူလေးပေါင်းကြည့်ရအောင်ပထမတစ်ကြောင်းကဆိုင်ဝရက်จำဆိုင်ရက်จำဆိုတာကရှောင်းပါဆိုတာကရှောင်းတာဖြစ်ပြီးတော့ဆိုတာကပါဖြစ်ပါတယ်ခရှောင်းပါနောက်တစ်ခေါက်ပေါင်းကြည့်ရအောင်ဆိုင်ဝရက်จำဆိုင်ရက်จำရှောင်းပါဒုတိယတစ်ကြောင်းကပဲ့မဲ့ဆိုတာကကျတော့စိတ်အမကိုခေါ်တာဖြစ်ပါတယ်ခစလုံးလေးပေါင်းကြည့်ရအောင်ဆိုင်ပါจำไดဆိုင်မရက်จำပဲ့မဲ့စိတ်အမဆိုတာကစိတ်ကအမကောင်ကိုခေါ်တာဖြစ်ပါတယ်ခအထီးကောင်ဆိုရင်ပဲ့ပေါ့အထီးမဆိုရင်ပဲ့မဲ့အဲ့လိုခေါ်တာဖြစ်ပါတယ်ခစလုံးလေးပြန်ပေါင်းကြည့်ရအောင်ဆိုင်ပါจำไดဆိုင်မရက်จำပဲ့မဲ့စိတ်မတတိယတစ်ကြောင်းကမဲခေဆိုတာကတရုတ်မလေးကိုခေါ်တာဖြစ်ပါတယ်ခဆိုင်မရက်จำဆိုင်ရက်ခေမဲခေတရုတ်မလေးနောက်တစ်ခေါက်ပေါင်းကြည့်ရအောင်ဆိုင်မရက်จำ
အဲဆိုင်ခရက်ခဲမဲ့ခဲတယုံမာလီအစကနေတစ်ခေါက်စီအတူတူဆိုကြည့်ရအောင်အဲဆိုင်ဝါရက်ကြမ်ဝဲအဲဆိုင်လာရက်ကြမ်လေဝဲလေရှောင်းပါအဲဆိုင်ပါကြမ်တိုင်ပဲအဲဆိုင်မရက်ကြမ်မဲပဲမဲဆိုင်မအဲဆိုင်မရက်ကြမ်မဲအဲဆိုင်ခရက်ခဲမဲခဲတယုံမာလီ